ားလုံးပဲမင်္ဂလာပါရှင်အဲမွနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကျေးဇူးပါရရှင်ဒီနေ့ဇန်နဝါရီလ24ရက်နေ့ကတော့ Descendants of the Sun ထေထောက်တာဇလန်တွဲရင်နာမည်ကျော်ခဲ့တဲ့မင်းသားကင်မင်ဆော့ရဲ့အသက်34နှစ်ပြည့်မွနေ့လေးဖြစ်ပါရရှင်အဲနာမည်အရင်ကလည်းကင်မင်ဆော့ပါဇန်နဝါရီလ24ရက်1990ခုနှစ်တောင်ကိုရီးယားနိုင်ငံဘူဆန်မြို့မှာမွေးဖွားခဲ့ရဖြစ်ပါရရှင်ကင်မင်ဆော့က Mnet ရဲ့ Survival Show တစ်ခုဖြစ်တဲ့ Superstar K3 မှာစတင်ပါဝင်ခဲ့ပေမဲ့ Audition မအောင်မင်ခဲ့ပါဘူးအဲဒီနောက်မှာကင်မင်ဆော့က TVN ရဲ့လူငယ်ဇာတ်လမ်းတွဲ Flower Band မှာစတင်ပါဝင်ခဲ့ပြီးတော့ K-pop တမားတဦးအနေနဲ့တရုတ်ဆောင်ခဲ့ပါတယ်2016ခုနှစ်မှာတော့နာမည်ကျော် Descendants of the Sun ဇာတ်လမ်းတွဲမှာပါဝင်ခဲ့ပြီးတော့ပရိသတ်အားပေးမှုရရှိခဲ့ပါတယ်အဲ့ဒီတနေ့ထဲမှာပဲထွက်ရှိခဲ့တဲ့ The Doctorsဇ မှာလည်းပါဝင်ပြီးတော့ညနေသေးတရုတ်ဆောင်စုကိုစုခူးနိုင်ခဲ့ပါတယ်2021ခုနှစ်မှာထွက်ရှိခဲ့တဲ့ Shark The Beginning ဆက်ကမှာတော့ Gaming Soka အဓိကစဆောင်အနေနဲ့ပါဝင်ခဲ့တယ်လို့ Record Points ထဲမှာလည်းခံမရအဖြစ်နဲ့ပါဝင်ခဲ့သေးပါတယ်အဲ့နောက် Gaming Soka A Good Day to Be a Dog Shark The Stone Cylindry မှာလည်းစဆောင်အနေနဲ့ဆက်လက်ပါဝင်ထားခဲ့တာဖြစ်ပါရှင်ဒီကမင်းသားကင်မင်ဆော့ရင်ဒီနေ့မွေးနေ့ကစပြီးတော့86ရောက်မဲ့အနည်းပညာခရီးလမ်းမှာအောင်မြင်မှုအများဆုံးရရှိနိုင်ပြီးတော့ဖေချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံနေပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပန်လိုက်ပါရှင်ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအနည်းပညာရှင်တွေအတွက်မွေးနေ့ဆုမလိုက်ပေးပို့ခြင်းနဲ့ဆော်ရင်တော့တောင်ဆိုလိုသည့်နေရက်တောင်ဆိုလိုသည့်ရဲ့အညီနေရက်လေးစာဝင်းနေရှင်အညီနေရက်လေးစာအသက်အလားတပုတ်ငါးပုံနဲ့အတူ Star Channel Facebook Page Messenger မှာလည်းတောင်းဆိုနိုင်ပါတယ်ရှင်မွေးနေ့ဆုမွန်လာတွေကိုအချက်အလက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုအမြဲတမ်းခံချင်ပါရဲ့ရှင်။ဒီနေ့မှမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူမွေးနေ့တိုင်းကိုလည်းကြော်ရွှင်စွာနဲ့ဖျက်သနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းပန်လိုက်ရပါရဲ့ရှင်။ Bye bye